မင်္ဂလာပါခင်ဗျာကျွန်တော်မြန်မာစကားပြန်ကိုစမ်းမှာတစ်ဖက်မှာ community education recording ဌာနမှာเนาะပြောဆိုမှုကိုဘာသာပြန်ဆိုပေးပါမယ်အခုကျွန်တော်တို့အနေနဲ့ကလေးတွေရဲ့ကာကွယ်ဆေးထိုးထားတဲ့မှတ်တမ်းတွေကိုဘယ်လိုမျိုးတောင်းဆိုမလဲဆိုတာကိုရှင်းလင်းပြောပြပေးမှာဖြစ်ပါတယ်အခုပြောဆိုမှုကိုเนาะဒီကလေးတွေရဲ့ကာကွယ်ဆေးထိုးတဲ့မှတ်တမ်းကိုမွေးကလေးကမှတ်တမ်းကသူဒီမဟုတ်မှတ်တမ်းဒီကာကွယ်ဆေးမှတ်တမ်းတော်တော်များဘူးဘယ်လိုမျိုးတောင်းဆိုရမလဲဆိုတာကိုဒီ Wisconsin ပြည်နယ်ကနေပြီးတော့တော့တောင်းဆိုရမယ်နီလန်ကိုပြသပေးမှာဖြစ်ပါတယ် Milwaukee Public School အများပြည်သူစာသင်ကျောင်းမှာအတွက်မိဘတွေအတွက်ကိုတော့ယူရပြီးတော့ရှင်းလင်းပြသခြင်းဖြစ်ပါတယ်မိဘတွေအနေနဲ့ကလေးတွေရဲ့ကောက်ကစီထူထားတဲ့မှတ်တမ်းတွေကိုဒီစာသင်ကျောင်းအတွက်တော်လောက်ကောင်းဒီကလေးရင်းကျောင်းအတွက်တော်လောက်ကောင်းသူဒီမောအလုပ်အတွက်လိုအပ်တဲ့အတွက်ကိုတော်လောက်ကောင်းဘယ်လိုမျိုးမိတ်ထူတွေကိုဒီယူတောင်းယူရမလဲဆိုတာကိုသိရှိဖို့လိုအပ်ပါတယ် Wisconsin ပြည်နယ်မှာနေထိုင်တဲ့မိသားစုတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်ကလေးတွေရဲ့ကောက်ကစီမှတ်တမ်းတွေကိုတောင်းဆိုရနှစ်လီးစလန်းရှိပါတယ်ပထမတနီလန်းက Wisconsin Immunization Registry လို့ခေါ်တဲ့ Wisconsin ပြည်နယ်ကအကူစစ်ထိုးမှတ်တမ်းဌာနကိုအွန်လိုင်းကနေပြီးတော့ဝင်ရောက်ကြည့်ရှုပြီးတော့ယူလို့ရပါတယ်။သို့ဒီမဟုတ်နောက်တနီကမိသားစုဆီယဝန်ကိုရဲ့မိသားစုဆီယဝန်နေစီကနေပြီးတဲ့တဆင့်နဲ့ဟောယူလို့ရပါတယ်။တောင်းခံပြီးတော့ယူလို့ရပါတယ်။နှစ်နီးနှစ်လန်းနဲ့ဟောယူလို့ရပါတယ်။ဒီနေ့ကကျမတို့ကနေပြီးတော့ဒါကိုဘယ်လိုတောင်းခံရမလဲဆိုတော့ကိုအွန်လိုင်းကနေပြီးတော့ဒီဒါကိုတောင်းခံတဲ့နီလန်ကိုပြသပေးမှာဖြစ်ပါတယ်။ယခုကျွန်တော်တို့ဘက်ကနော်မျှဝေပေးတဲ့နော် link အင်္ဂလိပ်လိုခေါ်တော့ link မြန်မာလိုခေါ်တော့နော်ဒီမျှဝေပေးတဲ့ဒီချိတ်ဆက်ပေးတဲ့ website link ကိုနော်ဒီ immunization record search နော်ဒီကောက်ကစီထိုးတဲ့မှတ်တမ်းရှာရန်အတွက်ဝင်ရောက်ပြီးတော့အဲ့ဒီကမှတဆင့်တော့ဖြည့်ဆွဲမယ်အခြေလက်တွေကပထမနာမည်နောက်ဆုံးနာမည်မွေးနေ့ Social Security Number သို့ဒီမဟုတ်အစိုးရကပံ့ပိုးပေးထားတဲ့ Medicaid Number သို့ဒီမဟုတ် Healthcare ကျမရဲ့ဆောက်ရှာမှု ID เนาะ Medicaid ID သို့ဒီမဟုတ် Healthcare IDသူဒီမို့ social security number တခုခုကိုထည့်သွင်းပြီးတော့ရိုက်ထည့်ပြီးတော့ search ဆိုပြီးတော့ရှာဖွေခြင်းဖြင့်မိမိရှာဖွေလိုသောကျမရေးမှတ်တမ်းကောက်ွယ်စီထူထားတဲ့ပတ်တမ်းတွေကိုဝင်ရောက်ကြည့်ရှုရှာဖွေနိုင်ပါတယ်ဒီဂျီနိုမင်းတို့နေနဲ့မိဘတွေနေနဲ့เนาะအခုလိုဝင်ရောက်ကြည့်ရှုပြီးတဲ့အခါမှာเนาะတူတူယောက်ချင်းစီရဲ့အချက်လက်တွေနဲ့ကောက်ကစီထိုးတဲ့မှတ်တမ်းတွေအားလုံးကိုဒါကိုတွေ့ရှိနိုင်မှာဖြစ်ပြီးတော့ဒါကိုเนาะ print ထုတ်ပြီးတော့ကွန်ပျူတာကနေပြီးတော့เนาะဒီမိတ်ထူယူထားပြီးတော့တင်ထားလို့လည်းရသလိုမိမိတယ်လီဖုန်းကနေပြီးတော့เนาะ screen shot လိုမျိုးလက်ပုတ်လေးရိုက်ပြီးတော့လည်းတင်ထားပြီးတော့အကြောင်းကိုလိုအပ်သလို online မှာယခုလိုเนาะဒီဝင်ရောက်ပြီးတော့ကြည့်ရှုပြီးတော့မိတို့ရဲ့တော့ဒီကျမကြီးမှတ်တမ်းလေးကိုရှင်းရှုတဲ့အခါမှာတစ်ခါတစ်ခါမှာဒီနယ်တစ်ခုခုကနေမကြသေးခြင်းအချိန်ကမှပြောင်းလာသောမိသားစုတွေအတွက်တော့လကောက်ဒိုရီမဟုတ်ယခုဒီအမေရိကန်နိုင်ငံကိုမကြသေးခင်ကမှရွှေ့ပြောင်းဝင်ရောက်လာတဲ့မိသားစုတယောက်ယောက်ဝင်တွေ့တော့ကောင်းဆိုလို့ရှိရင်မှတ်တမ်းလေးကိုတစ်ခါတစ်ခါမှနှစ်နှစ်နောက်နှစ်ကြံကြာနေတာမျိုးလည်းဖြစ်တတ်ပါတယ်เนาะအချိန်တစ်ခုပေးပြီးတော့တော့ဒါကိုဟိုထုတ်လိုက်ပါတယ်အဲ့တော့ဒီကိုယ့်ရဲ့မှတ်တမ်းထဲမှာเนาะကောက်ွယ်စီထိုးထားတဲ့မပြည့်စုံသေးဘူးလိုနေသေးတယ်ဆိုလို့ရှိရင်မှတ်တမ်းရင်းထဲမှာက incomplete လို့ခေါ်တဲ့မပြည့်သေးဘူးပြည့်စုံမှုမရှိသေးဘူးလို့ပြနေမှာဖြစ်ပါတယ်အကယ်၍လူကြီးမင်းတို့ဒီအခြားပြည်နယ်တစ်ခုခုမှမကြသေးခြင်းခင်အချိန်ကာလအတွင်းမှရွှေ့ပြောင်းလာကြသောပြည်သားစုဖြစ်ခဲ့မယ်ဆိုလို့ရှိရင်မိမိလိုအပ်တဲ့အခုကောက်ကစီထူရတဲ့မှတ်တမ်းတွေကို
online registry no on the online ga nei pi lo mat ka kwe sit thura de mat tan tin tu tin tha de thana ko win yau pi lo taung khan pi lo sha phwe pi lo do la kaw a yin mi ga su sia won a hong nei ko plan pi lo taung pi lo do la kaw tu di ma hout a yin nei ga de ti ne ye che ma yi thana health department ko plan taung pi lo do la kaw တင်းနီနီနဲ့အရင်ပြည်နေဆိုင်ရတဲ့ပြည်နယ်မှာအခုစစ်မှတ်တမ်းလေးကိုယခုလိုဖြူဒီဇိုင်းနဲ့စိတ်ပွားဝင်စားစွာနားထောင်ပြီးတဲ့အတွက်ကြောင့်မလို့ကျေးဇူးအများကြီးတင်ပါတယ်ယခုမျှဝေပေးသောအချက်လက်တွေကိုလည်းမိမိတို့ရဲ့ဒီဆက်ရာမိတ်ဆွေအတိုင်းဝိုင်းစင်ငယ်ချင်းတွေကိုမျှဝေပေးဖို့စစ်တမ်းရက်ခံပါတယ်ကျေးဇူးတင်ပါတယ် Thank you to our partners at Milwaukee Public Schools for providing interpretation. This video was made possible by the generous support of the Wheaton Franciscan Sisters Fund.